မင်္ဂလာပါရှင်မန္တလေးခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်ပထမအဆုံးရသေးတော်မျိုးမှစစ်ကောင်စီတပ်ဖွဲ့ဝင်များအလံဖြူထောင်ပြီးလက်နက်ချသည့်သတင်းကိုတင်ဆက်ပေးပါမယ်စစ်တွေမျိုးမြောက်ဘက် -30 အကွာမှတည်ရှိတဲ့ရသေးတော်မျိုးပေါ်ရှိစစ်ကောင်စီတပ်ရင်း၃ခုစလုံးကိုရခိုင်တပ်တော်အေအေမှမတ်လ18ရက်နေ့ကအပိသက်သိမ်းပိုက်ခဲ့ပါတယ်ရသေးတော်မျိုးကိုစစ်ကောင်စီကဂျက်တိုက်လေယာဉ်များဖြင့်ပုံကျဲပြီးအသေးအတန်ခုခံခဲ့သလိုမင်းယူမြစ်ထဲရှိနေပြည်တော်စီမှလည်းလက်နက်ကြီးများဖြင့်အသေးအတန်ခုခံပစ်ခတ်ကာကွယ်တိုက်ခတ်ခဲ့သည့်ကြားကရခိုင်တပ်တော်ကသိမ်းပိုက်နိုင်ခဲ့ခြင်းဖြစ်ပါသည်။ရသေးတော်မျိုးအခြေဆိုင်တပ်ရင်းများဖြင့်ခမာရ936 539 538တို့မှစစ်ကောင်စီတပ်ဖွဲ့ဝင်များနှင့်မိသားစုများဟာယခုကဲ့သို့အလံဖြူထောင်လက်နက်ချအညံ့ခံခဲ့ကြကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တိုက်ကြီးမြို့ဒေသခံတဦးစစ်မှုထမ်းရန်ခေါ်ခံရပြီး၄ရက်အကြာမှတိတ်ဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။တိတ်ဆုံးသူမှာစစ်မှုထမ်းရန်မဲပေါက်ခဲ့သည့်အသက်28နှစ်အရွယ်ကိုကိုလက်ခေါ်အမနွတ်လာဖြစ်ပြီးမင်္ဂလာတုံးဂရင်တထောင်စစ်ဆေးရုံမှတိတ်ဆုံးသွားခြင်းဟုအမည်မဖော်လိုတဲ့ဒေသခံတဦးကပြောပါရယ်။အဆိုပါမွတ်စလင်အမျိုးသားဟာမလ28ရက်မနက်မှာတိုက်ကြီးမြို့ပေါ်မှာသွေးစစ်ကတခြားတင်နန်းသားတက်များနဲ့အတူရန်ကုန်မြို့မင်္ဂလာတုံမြို့နယ်ရှိတပ်ရင်းတစ်ခုကိုလိုက်ပါသွားကြောင်းသူနဲ့နှီးဆက်ခဲ့သူတဦးကပြောပါရယ်။ရောက်ရောက်ချင်းတင်နန်းပေးရင်လူဝင်ရပြဖို့ခေါ်သွားတဲ့အကခုံနဲ့ဖျော်ပြရင်းနဲ့ပေါ့သူတို့စစ်သားဖြစ်စုဆောင်းခံရသူတွေကိုပြောအောင်လို့ပြောဝဲရှင်ပွဲလုပ်ပေးတယ်ဟု၎င်းကဆိုပါရယ်။ထိုသူဟာအရက်တောက်တက်တော်လဲကျမ်းမာရေးကောင်းမွန်သူဖြစ်ကြောင်းစစ်ဆေးရုံမှာအရက်ဖြက်ဆေးထိုးကတခြားပိုးသက်ဆေးနဲ့ဂလူကိုပလင်းကြီးများချိတ်ပေးကြောင်းသိရပါဗျ။ဆေးရုံတက်နေစဉ်မိသားစုကတွားရောက်တွေ့ဆုံရန်ကြိုးပမ်းတော်လဲစစ်စည်းကမ်းအရာဟုဆိုကတွေ့ခွင့်မပေးကြောင်းမက်လာ31ရက်နေ့လည်းဒီဖုန်းဆက်တွေရခဲ့ကြောင်းထိုသူကဆိုပါဗျ။ဗိုလ်မှူးတွေကိုတောင်းတမယ်မယ်နဲ့ဘာသာရေးရဗိုက်ဒီပါရီမခွဲပါနဲ့ဆိုပြီးဖုန်းနဲ့ပဲပြောရတာပေါ့။အစင်းစင်အထက်ကိုအကြောင်းကြားပြီးရဲကြီးဥက္ကဋ္ဌထောက်ခံချက်တွေယူပြီးအမနွလာအတုပကိုပြန်ထုတ်လာတယ်ပြီးတော့တကြိုလိုက်တယ်ဟု၎င်းကဆိုပါတယ်။ကြာပဲအလုသမားတဦးဖြစ်တဲ့ထိုသူမှာ၄နှစ်အရွယ်နဲ့၃လသားအရွယ်သား၂ဦးနဲ့ဇနီးဖြစ်သူတို့ကြံ့ငယ်ကြောင်းသိရပါတယ်။အရက်သားများကိုစစ်တပ်တဲဆွဲသွင်းနိုင်ရန်စစ်ကောင်စီကစည်ရင်ကောက်ယူခြင်းမဲနိုင်ခြင်းများပြီးခဲ့တဲ့မလအတွင်းကစတင်ဆောင်ရွက်ခဲ့ပါတယ်။အပတ်စဉ်တခုလည်းလူ 9,000 နှုန်းဖြင့်တကြံယုံပိတ်ရများပြီးမြန်မာနှစ်တစ်ကူပွဲတော်တကြံပြီးမှစတင်ခေါ်ယူမိဟုစစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကပြောဆိုတော်လဲလက်တွေမှာမူစစ်မှုထမ်းစီရင်တဲ့ပါဝင်နေသူများကိုအလင်းစလုခေါ်ယူနေကြောင်းသိရပါဗျ။စစ်မှုထမ်းခေါ်ယူမှုကို6လကဲ့ရက်ဆိုင်သည်ဟုကောလာဟလမျိုးစုံတနန်းတက်ရဲ့အချင်းချောင်းမိဟုထင်နေခြင်းကိုကိုလက်ကိုစစ်ကောင်စီကအလင်းစလုခေါ်ဆောင်သွားကြောင်းနောက်ထပ်ဒေသခံတဦးကပြောပါဗျ။၎င်းတည်ဆုံသွားခြင်းမှာစစ်တပ်ကြောင့်သာဖြစ်ကြောင်း၎င်းကဆိုပါရယ်ကိုကိုလက်တည်ဆုံမှုနဲ့ပတ်သက်၍စစ်ကောင်စီရဲ့ရန်ကုန်တိုင်းအစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဥပဒေချုပ်ဦးထေရောင်ကိုဆက်သွယ်ပေးမယ်တုံ့ပြန်ခြင်းမရှိပေအာဏာသိမ်းစစ်တပ်ကအသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေအရအရွယ်ရောက်သူတိုင်းနှစ်နှစ်မှ၅နှစ်ထိစစ်မှုထမ်းရမည်ဖြစ်ကညှင်းဆိုပါကထောင်ထံ၅နှစ်ထိချမှတ်နိုင်တယ်လို့ပြတ်ထန်ထားပါရယ်စစ်မှုထမ်းရဲ့အကျုံးဝင်သူ14တန်းရှိသည်ဟုလည်းစစ်ကောင်စီကထုတ်ပြန်ထားပါသည်စစ်တပ်ထဲအတင်းကျပ်ခေါ်နေခြင်းကြောင့်လက်နက်ကင်တော်လိုင်း၏အဖွဲ့များထံခိုလုံမိလူငယ်များရှိနေသည့်ဤသူပြည်ပသို့ရရနီလန်ဖြင့်ထွက်ပြေးတိမ်းရှောင်ရန်ကြိုးပမ်းနေသူများလည်းရှိကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဒဂုံမြို့တည်မြောက်ပိုင်းမြို့နယ်နဲ့အရှေ့ပိုင်းမြို့နယ်မှစစ်မှုထမ်းရမယ့်လူငယ်များကိုရှမ်းပြည်နယ်တောင်ကြီးမြို့ရှိတပ်များသို့ပို့ဆောင်မှုမှန်ကန်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းဒဂုံမြို့တိမြောက်ပိုင်းမြို့နယ်နဲ့ဒဂုံမြို့တိအရှေ့ပိုင်းမြို့နယ်များမှာစစ်မှုထမ်းရမယ့်လူငယ်များကိုရှမ်းပြည်နယ်တောင်ကြီးမြို့ရှိတပ်များသို့ပို့ဆောင်ထားသည်မှာမှန်ကန်ကြောင်းအဆိုပါမြို့နယ်များမှအုပ်ချုပ်ရေးအဖွဲ့ဝင်တချို့ကပြောဆိုပါရယ်ဒဂုံမြို့တိအရှေ့ပိုင်းမြို့နယ်133ရပ်ကွက်မှာရပ်ကွက်အုပ်ချုပ်ရေးအဖွဲ့ဝင်တဦးကမြို့နယ်စစ်ကောင်စီရဲ့ညွှန်ကြားချက်အရဒဂုံမြို့တိမြောက်ပိုင်းနဲ့အရှေ့ပိုင်းမှာလူငယ်များကိုတောင်ကြီးမြို့နယ်ရှိတပ်များထံသို့ပို့ဆောင်ထားပြီးအဆိုပါရှမ်းပြည်နယ်တောင်ပိုင်းရှိစစ်ခြေကံလေ့ကျင့်ရေးတပ်နဲ့တပ်မြင့်တနန်းကျောင်းများမှစစ်တနန်းတက်ရောက်ရမည်ဖြစ်ကြောင်းပြောဆိုပါရယ်ပင်လောင်လောင်ရှိုးကျိုင်းတောင်မှာရှိတဲ့လေ့ကျင့်ရေးတပ်နဲ့တပ်မြင့်ကျောင်းတွေမှာခွဲတန်းချပေးမယ်လို့ပြောရယ်လောလောဆယ်တော့တောင်ကြီးမှာရှိတဲ့တပ်တွေစီပို့ထားပါရယ်တနန်းတက်ချင်းကြမှာသက်ဆိုင်တဲ့တနန်းကျောင်းတွေမှာတော်ရမယ်ဟုဒဂုံမြို့တိအစီပိုင်း133ရက်ကွက်မှရက်ကွက်အုပ်ချုပ်ရေးအဖွဲ့ဝင်ကဆိုပါရယ်ထို့သို့ဒဂုံမြို့တိမြောက်ပိုင်းအစီပိုင်းမြို့နယ်များမှလူငယ်များကိုရှမ်းပြည်ဘက်သို့ပို့ဆောင်ခြင်းနဲ့ပတ်သက်ပြီးမြေတီအတွက်ကြောင့်ထို့သို့ပို့ဆောင်သည်ကိုမသိရှိကြောင်းစစ်မှုထမ်းရမယ်လူငယ်များကိုကြိုတင်ပေးမသိရဟုမြို့နယ်အုပ်ချုပ်ရေးအဖွဲ့ညွှန်ကြားမှုကကြေညာပါရယ်ဒေသခံပြည်သူများ၏အဆိုအရလက်ရှိဒဂုံမြို့တိမြို့နယ်များမှရက်ကွက်အုပ်ချုပ်ရေးအဖွဲ့ဝင်များကိုတိုင်းလူငယ်များကိုအေးချင်းစစ်ဖမ်းဆီးမှုများရှိကြောင်းဖမ်းဆီးခံရသူများမှလည်းတတ်သေးတွင်ကြောင်းပြောဆိုပါရယ်
တကောမြို့တဲ့အစီအပိုင်းမြို့နဲ့133ရက်ကွာမှာအုတ်ချုပ်ရေးမှုဆိုင်အမှုနဲ့ဈာယမှုတွေကညဘက်တွေဆိုရင်အကြောင်းပြချက်မရှိဘဲစစ်မှုထမ်းဖို့အဆောင်နေလူငယ်တွေကိုဝင်ဆွဲထားတာရှိတယ်။အဲဒီလူငယ်တွေကိုဒီနေ့မြို့နဲ့ထွေထွေအုတ်ချုပ်ရေးဂျုံကိုခေါ်သွားပြီးတော့တောင်ကြီးကိုပို့မယ်ပြောတဲ့ဟုတ်ဒေသခံပြည်သူတအုကရှင်းပြပါရယ်။ တရင်ဌာနထံသို့ဆက်သွင်းလာတဲ့ပြည်သူများရဲ့ပြောဆိုချက်အရမြောက်တကုံ32ရပ်ကွက်နဲ့လေးဆက်ကိုရပ်ကွက်မှလူငယ်များကိုစစ်စစ်ရန်ဟုခေါ်ကစစ်စစ်ရန်ဟုဆိုကလာရောက်ခေါ်ဆောင်သွားပြီးနောက်ရှမ်းပြည်နယ်ဘက်ကိုပို့ဆောင်လိုက်တယ်လို့သိရှိရကြောင်းပြောဆိုကြပါရယ်။ဆက်လက်တင်ဆက်ပေးမယ့်တရင်ကြောင်းကတော့မိုးကောင်းမြို့နယ်စားမော်ရွာကဆက်လေးဦးကိုစစ်ကောင်စီတပ်ဖမ်းဆီးထားတဲ့တရင်ကိုတင
ကျွန်တော်တို့ရဲ့ဆက်ဆံရေးအတွက်ဒီနေ့ကိုတင်ဆက်ပေးပါရောင်းမယ်။ပထမဆုံးအနေနဲ့စစ်ခရယာပြီးနောက်စစ်ကောင်စီတပ်သားတွေရွာထဲမှာလိုင်းလံဆစ်ဆေးပြီးဘာသာရေးဆရာနှုတ်အပါအဝင်ရွာခံဆက်လေးဦးကိုဖမ်းဆီးထားတယ်လို့ဒေသခံတွေကပြောပါရယ်။မင်းညနေ၃နာရီကမှဂျေးရွာအုပ်ချုပ်ရေးမှူးဦးတန်းအောင်ကြီးကိုအမိမသိလူတစုကဖမ်းဆီးသွားပြီးနောက်စစ်ကောင်စီတပ်ကရွာလေးကိုဝင်ပြီးအခုလို
Yare, Pantare Haga, Moganga Sitario, Pitu Sitio Pare, Pada Isiana Upadare. Isianga Dau, KBC Gadau, Eri Saleu Apien, Nauta Pasalet Pensibo Loni de Lule Sovare, Menina Mave, Isian Pia Jangwima, the Rutami, anywhere to Pinsini Duriva, Pensi Kayarelo, Dida Gani Piovime, Eri Poma, the Nintanani net, Dita, a team, Punai Jemishi de Babu. Long Mima Polure, Dida Gento Gale, Pansi Kaya Duridema, Tume Sweta Upawebi, Tiniti Setemia de Bulu Piovare. Jano Titioga, Manega Emani, Che Pankayarapo, Tu Pego La Shara, Tu Pego Shamadido, Tu Dago Pena, Akuti Melu Tebu Piovare. Eddie Kesane Patebi, Sikansi, Kachimbine Pioguia, Lumuye Winji, Umomi Tango, Tanitanaga, Fone Setu Kabime, Lekan Pisura Mashibabu, Nangay Jendamia, Kuni Samsho Yeti, AAPP, Mela, don't say any say ya, set Anna Tengaladri, Luna Dango, Pansi Kantaya Zip, Sitelu Tishiavare. Celebi, Papo Mali, Jang Taikai Mujab, Jahandaba Abawi, Chaute, Sone Tango, Tinset Bivame. Kayimbine, Papomio, Mendi, Sequamashide, Yuma Shizang, Ponoji Zango, Mela, don't set the anima, Sikonsi, that lay down it, Pikaka Raja, Yahandabane, Shetanga, Susubang, Chaute, Songerelu, Titangan, we got Piovare, Mela Nasashiaka Sabi, Papomio, Koki, and Eline, PDF, Pubang, Tatri, Tainchok Tabina, Akulu, Lee Zang, Taikamuri, Lonialo Sovare, Pongi Zango, Lee Zang, Taikamu, Dongjing Termine, Lokebi, Trebibu, Chimia Raja, Akulu, Tay Songayalalu, Nongjong Yi Jam, Mimapolu, Titaka, Toga, Piovare. Tay Song Duridema, Attendance, Winche, Lunge, Mutamina U, Mutana Une, Jahandaba, Pawebi, Attendant, Name, Tayse Guru, Matia Bulo Sovare, Kayimbinerema, Siye Kuni Pide, Free Vama Ranga, Apegale, Meniga Lee Jam, Taikamuma, Chau Tay Songbi, Sang out, Termine, Tika, Tanya Yashike Jam, Tobian Tavare. Dikesane Petabi, Don Bia Mujabo, Sikon Sine. Kayimbine Piogwea, Siwae Winji, Uso Kamamiango, Tintanaga, Telephone Nesatwegebime, Lekan Piso Jemishibabu, Mela Nesali and Igale, Sikon Sika, Drone in a Bonje Taikai Daza, Papomu, Amati, Jacquemani Chine, Jetana Ute Songevare, Papoma, Sikon Sitae, Lenetine, Lizan Taikai Muja, Dita Ganatown Niva, Nia Soka, Trapi Nialilo, Kianu Temhanga, Mela, Don Satia Ma, Topian Tavare.